ဒီယုတ်ဒီနန်းတွေကိုဘာဖြစ်လို့မှတ်နေရလဲဆိုသူတို့ပုံမှာတွေ့တာမှုကိုဆွန့်လွှတ်ဖို့အတွက်ပစ္စည်းတစ်ခုဟာကောင်းမကောင်းစူးစမ်းဆင်းတဲ့အခါမှာဒီပစ္စည်းရဲ့အနေထားတစ်ခုကိုကြည့်မှလူကောင်းနဲ့မကောင်းမှုဆိုတာသိနိုင်တယ်ဝိပဿနာဉာဏ်ဖြစ်ပုံနဲ့ပတ်သက်ပြီးပြောထားတဲ့ဥပမာလေးတစ်ခုရှိတယ် ပြင်းပြင်းထန်ထန်ပြောထားတဲ့ဥပမာကတော့လူတယောက်ကသမင်းစားနေပြီအဲသူစားဖို့သမင်းပွဲကြီးနဲ့ပြင်ထားတယ်သူကြိုက်တဲ့ဟင်းနေနဲ့အဲသမင်းပွဲကြီးလက်ပတ်ဆေးပြီးတော့သမင်းပွဲကြီးလက်ထိုင်ပြီးသမင်းကလည်းနှိုက်လိုက်ရောပရမသုံးရက်လိုက်တဲ့သမင်းရဲ့အောက်မှာမစင်တုံးသုံးလုံးသွားတွေ့တယ် အဲ့ဒီသူဟာအဲ့ဒီသမင်းကိုစားအောင်မလားမစားတော့သူဟာသိပ်ပြီးတော့စားနေတယ်သမင်းစားမလို့ကြိတ်လိုက်ပြီးတော့သမင်းကသမင်းကိုရက်လိုက်တာနဲ့ပဲမစင်တုံးသုံးလုံးကဘွားနဲ့ပေါ်လာသစွန်းတို့ကြီးပေါ်လာရင်တော့ကိုစားမှာပေါ့နော်မစင်တုံးပေါ်လာတဲ့စရက်ကကြတော့သမင်းပေါ်မှာမစင်ကိုယွနာတော့ဟုတ်တယ်နော် ရှင်ဇာကတော့မစင်ပဲတိုင်မဲ့လို့သမင်းပေါ်မှာဆိတ်ပြက်သွားအဲ့ဒါဝိပဿနာညာဆိုတာအဲ့ဒါပဲရှုတရားရဲ့အနေစတုခအနတ္တမကောင်းတဲ့အခြေအနေတွေကိုမြင်လိုက်တာနဲ့ဒီယုတ်တရားပေါ်မှာတွေ့တာမှုဆိုပြောက်သွားပြောက်တာတွေ့တာမှုပေါ်ပြောက်သွားအပြစ်မြင်မှတွေ့တာမှုကိုပြောက်နိုင်တယ်အဲ့လိုဆို အဲ့တော့ဒီယုံနယ်တွေကိုသိအောင်ကြိုးစားနေတာဟာရှုံးနယ်ပေါ်မှာတွေ့တာနေတဲ့အတွေ့အတာကိုစွန့်လွှတ်ဖို့အတွက်ဒီယုံနယ်တွေကိုစွန့်လွှတ်ဖို့အတွက်ချီရှုကျင်းတာဖြစ်တယ်သိမ့်ပိုက်ဖို့ကြည်တာမဟုတ်ဘူးရှုံးနယ်တွေရဲ့အပြစ်တွေကိုတွေ့ပြီးဒီယုံနယ်တွေပေါ်မှာစွန့်လွှတ်နိုင်တဲ့စွန့်ရည်တတိယဖို့အတွက်လေ့လာရှိဖို့အထောက်အထားလို့သူတို့ဆိုတယ်အဲ့တော့ ရှုတရားတွေနန္တရားတွေနှစ်ခုထင်းလာပြီးထင်းနေမြင်ရှိလာပီဆိုတဲ့အခါမှာသူဟာပါဆုံးဖြတ်လိုက်ဆိုရင်ဒီယုတ်နံမတစ်ပါးအခြားသရဝါတို့ပုဂ္ဂိုလ်တို့နတ်တို့ဗြဟ္မာတို့ဆိုတာမရှိဘူးယုတ်နံမတစ်ခုသာရှိတယ်လို့ဒီအသိရသွားတာကောင်းတယ်အဲ့ဒါကိုဒေဋ္ဌိဝိသုဒ္ဓိလို့ခေါ်တာပဲနော် ဒါကတော့သတ္တဝါလို့ထင်းနေတဲ့အထင်မှားမှုကိုလည်းဖယ်ရှားပြစ်လိုက်နိုင်တယ်။ရှုံးနံသာရုံနံကိုမှန်ကန်စွာမြင်ခြင်းဆိုတဲ့အသိဉာဏ်ကိုကြားလိုက်တာနဲ့တပြိုင်တည်းသတ္တဝါဆိုတဲ့မှားရွေးနေတဲ့အထင်မြင်ကိုလည်းဖယ်ရှားလိုက်တယ်။အကယ်၍အဲ့ဒါလောက်သိုံနဲ့တောင်မှပဲသတ္တဝါဆိုတဲ့အတွေးကမပြောင်းသေးဘူးဆိုလို့ရှင်ဆက်ပြီးတော့စဉ်းစားလိုက်အောင်နဲ့ ဝစီရာဆိုတဲ့ဘိက္ခုနီမကဥပမာလေးနဲ့ဟောထားတာဘုရဆာဘိမန်နာမည်ကျော်တယ်အဲဒီစကားလုံးကသူပြောထားတာလူတိုင်းနားလဲအောင်ပြောပြထားတယ်ဇထာဟိအင်္ဂတံပါရာဟောတိတတောရထောဣတိအေဝံခန္တေတုတန်တေတုဟောတိတတောတိတံမှုတိ တော်ဝါလို့ခေါ်နေကြတာနဲ့ပတ်သက်ပြီးတော့ဒီဘေကုနီမှာဟောတဲ့တရားအမှန်တမ်းရှင်းနေတယ်အင်္ဂတံပါရာလဲလဲလို့ယထာဆိုလို့ရှိရင်ဗမာပြည်အလူတွေကမြေထားပဲသွားမြင်နေမှာဆိုလို့မြေထားလို့ပြောရင်လည်းရမြေထားသို့မဟုတ်လဲအဲ့ဒီမြေထားလို့လဲလို့ဟာ သူ့မှာပါတဲ့အင်္ဂါယက်တွေတခုစီတခုစီပေါင်းဆက်ထားတဲ့အင်္ဂါယက်တွေကိုကြည့်ပြီးတော့အလုံးပေါင်းလိုက်တဲ့အခါမှာလဲဆိုတဲ့ဝေါ်ဟာရဖြစ်လာ။ခုခေတ်ခေတ်စားနေတာနဲ့ပြောရမယ်ဆိုရင်ကာမောရီတို့အင်ဂျင်တို့ဘိန်းတို့နော်ကာပစ္စည်းတွေအကုန်လုံးပေါင်းဆက်ထားတဲ့အခါမှာကားလို့ခေါ်ကြသလိုပဲ
ကျားသည်ဖြုတ်လိုက်ရင်ကားစွာရှာတွေ့မှာမဟုတ်ဘူးဘိင်္ဂတဇဝရိယတဇနော်အင်းငယ်တဇပက်ထရီယတဇတခြားသည်ခွဲထားလိုက်လို့ရှိရင်သူ့ဝါရနဲ့သူဖြစ်တယ်အလုံးပေါင်းထားတဲ့အခါမှာကားဆိုတဲ့ဝါဟာရဖြစ်တယ်လို့ပဲတဲ့ခန္ဓာတွေပေါင်းဆက်ပြီးတော့နေတဲ့အခါမှာဒါသရဝါဆိုတဲ့ခေါ်ဖြစ်လာတာပါငါဆိုတဲ့ခေါ်သရဝါဆိုတဲ့ခေါ်သူဆိုတဲ့ခေါ်ဒါတွေဖြစ်လာ တကယ်ရောကျုံနံခန္ဓာနဲ့တို့ရဲ့ပေါင်းစပ်မှုပဲပေါင်းစပ်ထားရများတာဖြစ်တယ်ဆိုတာကိုဒါကိုအကျဉ်းချင်းထက်ထက်စဉ်းကျင်စဉ်းစားအောင်ကျဉ်းချင်းထက်ထက်စဉ်းကျင်စဉ်းစားအောင်